အမေရိကန်သံတောင်းစားတစ်ယောက်ရဲ့ဓာတ်ပုံတစ်ပုံကျွန်တော်တွေ့ဘူးတယ်ဓာတ်ပုံထဲကသံတောင်းစားကပလက်ဖောင်းဘေးမှာထိုင်နေတယ်သူ့ရှေ့မှာခွက်တွေတန်းစီချထားတယ်ခွက်တွေမှာတစိ့တွေကတ်ထားတယ်အစ္စလမ်ဘာသာဟိန္ဒူဘာသာဗုဒ္ဓဘာသာခရစ်ယာန်ဘာသာဘာသာမဲ့ဝါဒီမတိဝါဒီစသဖြင့်ပေါ့အဲ့ဒီခွက်တွေရဲ့ဘေးမှာကပ်ပြားတပြားထောင်ထားတယ်ကပ်ပြားပေါ်မှာရေးထားတာအင်ယာမဲ့တွေကိုဘဲဘာသာဝင်တွေကပူကယူစိုက်တယ်လေတဲ့ဒီသံတောင်းစားကကြော်ညာသဘောတဘာဝကိုနားလဲတဲ့သူလူအလေးအထကိုလည်းသဘောပေါက်တဲ့သူသူဘာလိုချင်တယ်ဆိုတာကိုပြောမဲ့အစားသူပရိသတ်တွေဘာလိုချင်တယ်လဲဆိုတဲ့အပေါ်ပူအာယုံစိုက်တယ်ကြော်ညာမားကတ်တင်းဗျူဟာတစ်ခုကိုဖန်တီးတော့မယ်ဆိုရင်လည်းဒီလိုပဲစဉ်းစားရတယ်ဘာလိုချင်တာလဲဘသူစီကလိုချင်တာလဲဒီသံတောင်းစားလိုချင်တာကအလူငွေဘလို့အရာမျိုးကလူချင်းတန်းချင်စိတ်ကိုစွာပေးတယ်လေတနာကျင်နာတဲ့စိတ်တက်ဘသူတွေကတနာကျင်နာတတ်တယ်လေဘာသာတရားကိုင်းဆိုင်တဲ့သူတွေကပူပြီးတနာကျင်နာတတ်တယ်ဟုတ်ပြီဒါဆိုဘသူကပူပြီးတနာကျင်နာတတ်တယ်လဲဆိုတဲ့ပြိုင်ပွဲတစ်ခုကိုဒီသံတောင်းစားကဖန်တီးလိုက်တယ်လူတိုင်းကတော့ကိုကိုးကွယ်တဲ့ဘာသာဟာတနာကျင်နာမှုအရှိဆုံးဘာသာအဖြစ်ယုံကြည်ကြင်ကြတာပဲတက်တည်ပြကြင်ကြတာပဲခမည်းဘာသာပို့ပြီးသနာကျင်တာတက်သလားဒါဆိုရင်ခွက်ထဲကိုပတ်စံတဲ့ဘဲခွက်ထဲမှာပတ်စံဘလောက်ရှိနေပြီလဲဆိုတာကိုလည်းဖြတ်သွားဖြတ်လာလူတိုင်းကမြင်နေရတယ်ဘယ်သူနိုင်နေတယ်လဲဆိုတာအတိုင်းသားပေါ်နေတယ်ရက်လက်ကိုပြောင်းစေခြင်းသလားပတ်စံထက်တဲ့တနေ့ကုံသွားတော့ခွက်ထဲကပတ်စံတွေကိုတရောင်းစားကသူ့အိတ်ထဲပြောင်းထည့်တယ်နောက်တရက်မှာပြိုင်ပွဲအစကနေပြန်စတယ်တကယ်ရှင်းပါတယ်ခမားဘာလိုချင်တယ်လဲဘသူစီကလိုချင်တာလဲသူတို့ကဘာကိစ္စခမားကိုပေးရမှာလဲသူတို့အတွက်ဘာပြန်ရမှာလဲဒီအချက်တွေကိုထည့်ပေါင်းစဉ်းစားလိုက်ရုံနဲ့ဒီတရောင်းစားရဲ့ view ဟာကတော်တော်လေးအလုပ်ဖြစ်နေပြီဒီအကြောင်းအရာလေးကိုတစ်အပေါင်းတစ်ညီမြချင်းသုံးသူမတူတဲ့ဖန်တီးခြင်းဆိုတဲ့စာအုပ်ကလေးကနေဖတ်ရှုပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအဆက်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားပြီးပို့တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်